အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ဆရာလင်းဒရာပဲဖြစ်ပါတယ်ကျွန်တော်ဒီနေ့ပြောပြမယ့်အကြောင်းအရာကကြတော့၈လပိုင်းတလတာ9ရက်သာသီပြီးတော့ဤကာရမအပြောင်းလဲအကောင်းကျိုးကိစ္စတွေကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်9လပိုင်းအကုန်၈လပိုင်းပေါ့နော်၈လပိုင်းကဘာတွေထူးခြားမှုတွေပြည့်နေနေတယ်လဲဆိုတော့၈လပိုင်းအစသည်လပညာနဲ့စပြီးတော့၈လပိုင်းအဆုံးသည်လပညာနဲ့အဆုံးသက်ပါတယ်ပြောရမယ်ဆိုရင်ဒီ၈လပိုင်းဒီအရန်ကောင်းမှုနဲ့လာကောင်းလာမြက်တစ်ခုလေဖြစ်ပါတယ်အဲ့တော့ဒီလာကောင်းလာမြက်တစ်ခုမှာဘာတွေလုံးအစဉ်ပြေမလဲဆိုတာကိစ္စနဲ့ပတ်သက်ပြီးတော့ပါထပ်ဆောင်တော့ပြပေးသွားမှာလည်းဖြစ်ပါတယ်ကဲဟုတ်ပြီပထမဦးစွာတနည်းဥပဒေသားသမီးတို့ဤကံမာအခြေအနေကိုကျွန်တော်ဖွင့်ပြမယ်ဆိုရင်တော့တနည်းဥပဒေသားသမီးများအနေနဲ့ဒီ၈လပိုင်းမှာကံကောင်းမှုတွေလေကြုံတွေ့ရစရာရှိပါတယ်။မိမိတို့အိုးအိမ်အသစ်တွေပြောင်းလဲရခြင်းတွေလည်းရှိပါတယ်။စီးပွားဥစ္စာလက်လာပါတွေလည်းတိုးပွားရခြင်းတွေရှိပါတယ်။တခုတော့ထူးဆန်းလာတာကဘာဖြစ်လဲဆိုတော့မိမိကအယုံကြည်လွန်တဲ့အကျင့်တွေကြောင့်မလို့ဒီ၈လပိုင်းမှာမိမိယုံကြည်ရတဲ့သူတွေရဲ့နောက်ကျိုးထိုးခြင်းတွေခံရတတ်ပါတယ်။မိမိလောက်ကင်နေရရှိနေတဲ့စီးပွားလုပ်ငန်းတွေကအစဉ်ကြီးချောမေ့တော့ညာလေမယုံကြည်တင်သောသူတွေပေါ်မှာယုံကြည်မိတဲ့အတွက်ကြောင့်မလို့အခက်ခဲတိလေကြုံရတတ်ပါတယ်။အဲ့တော့၈လပိုင်းအနေနဲ့နေဝိသားသမီးနဲ့ပြောရမယ်ဆိုရင်တော့ယုံတင်ယုံထိုက်တဲ့သူတွေပေါ်မှာပဲအစဉ်ပြေချုံးဝေစွာလောက်ကင်စေခြင်းပါတယ်။အဲ့ဒါမှအစဉ်ပြေပါတယ်။အခြေရင်းအနေနဲ့ပြောရမယ်ဆိုရင်တော့တနည်းဥပဒေသားသမီးအနေနဲ့အခြေရင်းအနေနဲ့ကတော့အရန်ကောင်းတဲ့လက္ခဏာမှရှိပါတယ်။ယင်လမှအစဉ်ပြေတဲ့အရာအလုံးဒီလမှအစဉ်ပြေတော့တတ်ပါတယ်။တနိနာသာသမီးနေနဲ့ပြောရမယ်ဆိုတော့တနိနာသာသမီးနေနဲ့ဆိုရင်ဒီကလာပိုင်းကအရန်ကိုအခက်ခဲအများတဲ့ကာလလို့ပြောလို့ရပါတယ်။ကိစ္စတစ်ခုခုကိုလှုပ်ဆောင်မှုစူးစမ်းတိုင်းမှာဘေးရာမလွယ်လင်းတစ်ခုမဖြစ်သွားဘဲနဲ့ဒီအများကြီးစူးစမ်းရတာတွေအများကြီးပြင်ပန်းတာတွေဖြစ်လာတတ်ပါတယ်။နောက်ရှက်အခက်ခဲတွေလည်းအများကြီးကြုံရတတ်ပါတယ်။အဲ့တော့ဒီကာလမှာတနိနာသာသမီးနေနဲ့ဆိုရင်ကိုလှုပ်ရှားရှိတာကိုအောင်မြင်ဖို့အတွက်ဆိုရင်ဇွဲမလျှော့ပါနဲ့လုံးလာမလျှော့ပါနဲ့တခါကျရင်မိမိကံကြောင်းတရားကိုပဲအာကံမကောင်းလို့ပါဆိုတဲ့ဟာမျိုးမလုပ်ပါနဲ့ရအောင်လုပ်ပါရအောင်တော်လန့်ပါအဲ့ဒါဆိုရင်တော့အစီအမံချုံးမြသွားပါလိမ့်မယ်အခြေအနေနဲ့ပြောမယ်ဆိုရင်ဒီလမှာတော့ဘောနော်ဒီစိတ်သူတွေ꽌ရတာမျိုးတွေပါမျိုးတွေအဓိကဒါမျိုးဖြစ်တတ်တယ်အဲ့တော့တနိုင်လောက်မျိုးပေါ့နော်တယောက်နဲ့တယောက်ဆက်ဆံတာတွေမှာဒီတယောက်နဲ့တယောက်နားလည်မှုကြီးကြီးထားဖို့လိုအပ်ပါတယ်နောက်စီးပွားဥစ္စာလက်လာပါနေနဲ့ပြောမယ်ဆိုရင်တော့ဒီအရန်ကိုဘယ်လိုပါမလဲဆိုတော့အားနည်းနေရာလေးကြီးဂျုံတွေးရပါတယ်တနိုင်လောက်ကုသိုလ်ကောင်းမှုများများလုပ်ပေးပါတနေ့နာသားသမီးတွေနဲ့ဆိုဒီလတွေမှာကုသိုလ်ကောင်းမှုများများလုပ်ပေးဖို့လိုတယ်ဥပုံဆောင်ပေးတာမျိုးတွေနော်ဒီပရိသေပါတယ်အတိတ်တန်တွေပါခွင့်တာမျိုးတွေလုပ်ပေးဖို့လိုအပ်ပါတယ်နောက်အင်္ဂါသားသမီးတွေနဲ့ပြောရမယ်ဆိုရင်အင်္ဂါသားသမီးတွေအနေနဲ့ဒီလမှာကြတော့မိမိရဲ့အိမ်နွေးကိစ္စရက်တွေနဲ့ပတ်သက်ပြီးတော့ပြဿနာခက်ခဲတွေအများကြီးဂျုံသွားတတ်ပါတယ်အကောင်းဆုံးကတော့အိမ်နွေးမှာအိမ်တွင်းကိစ္စတွေနဲ့ပတ်သက်ပြီးတော့မိမိအမှားမဖြစ်အောင်နေတိုင်းဖို့လိုအရေးကြီးပါတယ်။ဒါခါကျရင်မိမိပြောလိုက်တဲ့အရာတစ်ခုကပြက်နာကိုသွားဖြစ်စေပါတယ်။အဲ့တော့အကောင်းဆုံးကတော့ဒီကာလမှာဝစီဖိကျင့်နေရတော့အကောင်းဆုံးပဲ။နောက်အခြေအနေနဲ့ပြောမယ်ဆိုရင်တော့ဒီအင်္ဂါသားသမီးတွေနဲ့အခြေအနေနဲ့ကတော့အရန်ထူးခြားကောင်းမှုနဲ့အခြေအနေတွေကိုပိုင်ဆိုင်ရတတ်ပါတယ်။အဆင်မပြေတာတွေရှိခဲ့နေအဆင်ပြေတာတတ်ပါတယ်။စီးပွားဥစ္စာလက်လာပါတွေနဲ့ပြောရမယ်ဆိုဒီကာလမှာကျတော့အလုတ်ကင်တွေအားလုံးကမိမိနဲ့တည်ငြိမ်နေမိမိနဲ့အဆင်ပြေတဲ့လုတ်ကင်မျိုးကိုလုတ်ကင်တာထက်ဒီပုံမကောင်းပုံနဲ့လုပ်ငန်းတစ်ခုစီကိုရောက်သွားတာမျိုးကြုံရပါတယ်။စီးပွားဥစ္စာလက်လာပါနေတဲ့ဆိုရင်လက်ထက်မှာငွေနဲ့တို့တော့ငွေမမြဲတာမျိုးတွေအများကြီးကြုံရတတ်ပါတယ်။နောက်ဗုဒ္ဓဟူသာသမီးနေပါ။အဲ့တော့ဒီညမှာဗုဒ္ဓဟူသာသမီးနေရောရာဟူသာသမီးနေတဲ့ပေါ့ဒီဟောကိန်းကိုပဲတထက်တက်ယူပေးပါနော်။ဗုဒ္ဓဟူသာသမီးနေပြောရမယ်ဆိုဒီကာလမှာကျတော့မိမိတို့ရည်မှန်းထားတဲ့ရည်ရွယ်ထားတဲ့ကိစ္စရပ်တွေကအရန်ကိုနှောင့်နှေးကြံ့ကြံ့ရတတ်ပါတယ်။ဆိုတော့ကမိမိဒီရည်ရွယ်ထားတာကအများကြီးရည်ရွယ်ထားတယ်။ရည်ရွယ်မှုတွေအများကြီးလှုပ်ထားတယ်။ဒါပေမဲ့မိမိရည်ရွယ်ထားတဲ့ကိစ္စမိမိလုပ်နေတဲ့အရာအကြောင်းအရာအလုံးတွေကဒီကာလမှာကအနှောက်အယှက်တွေကြုံပြီးတော့အခက်အခဲတွေကြုံရစရာတွေတွေ့တယ်။အခက်အခဲတွေလည်းကြုံရတယ်။အဲ့တော့အဲ့ခက်ခဲကြုံရတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဘလို့တွန်းလှန်မှမသိပဲနဲ့အဲ့လိုတောက်ရှက်နေတဲ့ဟာတွေချုပ်ခွေးနေရမျိုးတွေဖြစ်တတ်တယ်။အဲ့တော့ဒီကာလမှာအကောင်းဆုံးကတော့မိလို့ဆရာရှိတာကိုဖျောက်ရောင်တန်းလုပ်ပါမိဒီအနှောက်ရှက်ပဲကြုံရကြမိကက်ကနာပဲကြုံရကြုံရနောက်ဆုတ်ပါနဲ့လို့ဆရာရှိတာလုပ်ပါနောက်တစ်ခုကကြတော့ပါလဲဆိုတော့ဒီကာလမှာရည်ရွယ်ထားတဲ့ကိစ္စရဲ့တွေကအဆင်မပြေမှုတွေဖြစ်တယ်အဲ့ဒါကြောင့်မလို့ဒီကာလမှာတော့အကောင်းဆုံးကတော့ဘယ်လိုပါမလဲဆိုတော့ဒ
ဒီစိတ်လေးကိုရှော့ပြီးတော့ခေါ်ချောင်းလုပ်ပြီးတော့တိုင်းတော်လုပ်ဆရာရှိရာကိုလုပ်ပါအခြေအကိစ္စအိမ်တော်ရဲ့ကိစ္စရဲ့တွေလည်းပြဿနာကြီးရှိတတ်ပါတယ်အကြောင်းမလို့ဟိုတိုင်းတော်ထိန်းတာပါဒါပေမဲ့ငွေကြေးကိစ္စရဲ့တွေနဲ့ပြောရမယ်ဆိုဒီကာလမှာငွေကြေးပိုင်းဆိုင်ရတယ်အရင်အကောင်းပါတယ်ဗျနောက်တစ်ချက်ကြတော့ဘလို့ခေါ်လို့ဗုဒ္ဓဦးရာဟုသာသမီအမှုညာရှိနေဆိုဒီကာလမှာဆန်အရန်တတ်ပါတယ်အဲ့တစ်ချက်တော့အရန်ကောင်းပါတယ်ဗျနောက်စတာပေးတာမိနေပြောနော်စတာပေးတာမိနေနဲ့ပြောရမယ်ဆိုစတာပေးတာမိအနေနဲ့ရှစ်လပိုင်းမှာဆိုရင်ဟိုအရန်ကိုကြည်နှူးပွေရာကောင်းတဲ့နေရာလေးတွေပိုင်ဆိုင်ရမယ်လို့ပြောလို့ရပါတယ်။စီးပွားဥစ္စာလာလာပါနေတဲ့အစီအမြင်တက်ပါတယ်။အရင်ကာလကအစီအမြင်ပေးတဲ့အကြောင်းအရာအားလုံးကဒီလမှာအများကြီးအစီအမြင်ပါပါတယ်။အများကြီးကောင်းမွန်သွားပါတယ်။အများကြီးအစီအမြင်ပါလို့မျိုးတွေလည်းကြုံမဆရာရှိပါတယ်။အိမ်တော်ရဲ့ကိစ္စတွေအခြေကိစ္စတွေနဲ့ပတ်သက်ပြီးဒီကာလမှာတော်တော်များအစီအမြင်လာတာတွေကိုကြုံပေးရတယ်။တာပေးသားမိနေနဲ့ပြောမယ်ဆိုရင်ကျန်တဲ့သားသမီးတွေနဲ့ရှင်လိုက်တဲ့အခါကျရင်စီးပွားဥစ္စာလာလာပိုင်တိုးဆရာရှိပါတယ်။ကောင်းဆရာမျိုးတွေရှိပါတယ်။တခုတော့တိုးဆန်းဆရာရှိတာကကြပါလဲဆိုတော့ဒီကာလမှာကျတော့မိမိကအယုံကြည်လွန်ကဲပြီးတော့ဒီရသက်ရလိုက်တာတွေမရတဲ့တော့ရှိတတ်ပါတယ်။တခါကျရင်မိမိရဲ့ဒီမန်မတက်ဖို့အရေးကြီးပါတယ်။မန်မတက်ဖို့စတာဝိတာတွေမန်မတက်ဖို့ဆိုရင်အများကြီးစိတ်ကူးစားပါလိမ့်မယ်။နောက်တောက်ကြတာဒီပြီးပြီပေါ့နော်။တောက်ကြတာတမိနေနဲ့ပြောရမယ်ဆိုတော့တောက်ကြတာတမိနေနဲ့ဒီကာလမှာကျတော့အရှင်ပြိုင်အတိုက်ခိုက်နေရတဲ့ကာလလို့ပြောလို့ရတယ်။နောက်ခုကျတော့ပါလဲဆိုတော့မိမိလောက်ကင်နေတဲ့ကိစ္စရပ်တွေအားလုံးကသူများတဲ့ထိုးကြုံပြီးတော့ဆုံးတီထွေနဲ့ကိစ္စရက်တွေနဲ့ပတ်သက်ပြီးအများကြီးအစီအမံလာတတ်ပါတယ်အများကြီးအိုကေလာတတ်ပါတယ်စီးပွားဥစ္စာလာလာပါတယ်လေပို့ပြီးတိုးလာတတ်တယ်ဒီကာလမှာအကျဉဏ်ကောင်းအတွေးကောင်းအတွေးအသစ်တွေဉာဏ်ကောင်းအသစ်တွေလုပ်ငန်းအသစ်တွေအများကြီးစားတတ်ပါတယ်အသစ်တွေစားမယ်ဆိုရင်တော့ပထမဆုံးအပိုင်းမှာအရှင်ပြိုင်မှုတွေကြုံရတယ်နေမယ်အဲ့တော့လုပ်ငန်းအသစ်စားမယ်သူတွေတောက်ကြသားတွေလုပ်ငန်းအသစ်စားမယ်သူဒီကာလကအရန်ကောင်းကောင်းနဲ့လာတလာမှာလို့ပြောလို့ရပါတယ်အဲ့တော့လုပ်ငန်းအသစ်စားမယ်ဆိုရင်စားကြပါနောက်စီးပွားဥစ္စာလာလာပါတယ်တိုးပါတိုးတက်ပါလိမ့်မယ်တခုတော့ရှိတယ်မွေတော့မမြဲပါလိမ့်ဘူးမွေမြဲတာမျိုးတွေတော့မရှိဘူးမွေဝင်တယ်ဝင်ဝင်များမယ်မွေမမြဲဘူးအဲ့တော့ဒီမိမွေဝင်တဲ့ဝင်ဝင်တွေကိုအရန်အတုံးကြမယ်နေရာမျိုးတွေမှာတနိုင်တော့ပြုတ်နေတာကအကောင်းဆုံးဖြစ်ပါလိမ့်မယ်အခြေပိုင်းဆိုင်ရာကအစင်ပြေချုံးမိပါလိမ့်မယ်အိမ်တော်ပိုင်းဆိုင်ရာလည်းအစင်ပြေချုံးမိပါလိမ့်မယ်အိမ်တွင်းပိုင်းဆိုင်ရာနေလဲဆိုရင်တခါခါကျရင်တော့ဒီအစင်ပြေမွေတွေကြုံရတယ်နောက်စနေသားသမီးတွေစနေသားသမီးတွေနဲ့ပြောရမယ်ဆိုတော့ဒီကာလကစနေသားသမီးတွေရဲ့အကောင်ကျိုးအကြောင်းကိုပြောရမယ်ဆိုဒီကာလကကြတော့ဘာလဲဆိုတော့ဒီကာလကစေသားသမီးတွေနဲ့စီးပွားဥစ္စာလက်လာပါတွေနဲ့ပတ်သက်တဲ့အခါမှာအရန်တူးညွန်ကောင်းကောင်းမှုနဲ့ကာလလို့ပြောလို့ရတယ်။အဲ့တော့စီးပွားကစားဖို့အရန်ကောင်းတယ်။စီးပွားရေးနဲ့ပတ်သက်ပြီးဒီကာလကအရန်ရင်းနှီးညွန်တဲ့ကောင်းတဲ့ကာလတွေမှာပါပါတယ်။အဲ့တော့စီးပွားဥစ္စာလက်လာပါကိုကစားပါ။အခုတော့ရှိတယ်မိမိလောက်ကင်နေတဲ့အလုပ်မိမိလောက်ကင်နေတဲ့ကိစ္စကိုမိမိကျွမ်းကျင်တဲ့အလုပ်ကိုပဲလုပ်ပါ။ဆိုတော့ကမိမိဒီလုံငန်းအစ်စ်ကမိမိလုံမမကျွမ်းကျင်တဲ့ကိစ္စတော့မလုပ်ပါနဲ့မိမိကျွမ်းကျင်ပြီးသားလို့တစ်ခုကိုလုပ်မယ်ဆိုတော့ဒီကာလမှာအရန်လုပ်ဖို့ကောင်းလို့ကောင်းတဲ့ကာလပါမိမိလုံနေတဲ့လုံငန်းကိုတိုးပွားလို့လည်းလုပ်လို့ရပါတယ်စီးပွားဥစ္စာလာပါအနေနဲ့ပြောမယ်ဒီကာလမှာဆိုရင်ဒီထီလေးပေါက်တာမျိုးခြေကနေနေပေါက်တာမျိုးအဲ့လိုမျိုးပေါ့နော်ဒီသူရူရှားကံကောင်းတာမျိုးမိမိမမျော်နေတဲ့နေရာအနေနဲ့မွေမွေတိုးလာတာမျိုးတွေအများကြီးကြုံရတတ်ပါတယ်စနေသားသမီးတွေနဲ့အိမ်တော်ရေးတွေနဲ့ပြောမယ်ဆိုတော့စနေသားသမီးတွေနဲ့အိမ်တော်ရေးကိုင်းဆိုင်ရာကကြတော့ဒီရှင်လဲလျှောက်တာပြားလဲဆွဲတာဆိုတဲ့အခြေအနေမျိုးမှာရှိနေပါတယ်။အကောင်းဆုံးကကြတော့ဘယ်လိုကောင်းလဲဆိုတော့ဒီကာလကလည်းလေလေမုံနှိုင်းတိုက်ကံဒီမှာညင်နေတဲ့ကာလမျိုးမှာပါတယ်။အကောင်းဆုံးကတော့ကိုယ့်ကိုတတိထားပြီးတော့ရှောင်းနေပြီးနေတာဆိုကြတော့ကို့အမားမဖြစ်စေဘူး။တစ်ခါကျကို့အမားကိုကောက်နေပြီးတော့ကို့ရဲ့ကို့ကိုအပြစ်တွေပုံချတတ်တဲ့အခြေအနေမျိုးမှာရှိတတ်ပါတယ်။အဲ့တော့ဒီကာလမှာခနဲ့သားသမီးတွေအားလုံးတွေလှုပ်ဆောင်တဲ့အထူးရည်တွေအတူကျွန်တော်ပြောပြပေးပါမယ်။အဲ့ဒါပါလဲဆိုတော့ဒီကာလမှာစံစီစေစာလေးမျိုးကိုလူကားပါတယ်ဖះကိုကတ်လူပေးပါစံကိုကိုယ့်ရဲ့ဘယ်လိုခေါ်မလဲဆိုတော့ဒီကိုဒီပကံလုံးပေါ်လာကောင်ဖန်ပကံတော့ဖန်ပကံတခုပေါ့နော်ဒီကိုယ့်ရဲ့အရန်တင့်တော်လျှောက်ပတ်တဲ့ပထဲကိုထည့်ပါအဲ့လောက်အောက်ကလေးမန်းလေးကိုခံပါဖះကိုကတ်လူပေးပါပြီးတော့ဖះကိုကတ်လူပေးတာအပြင်ကိုမိမိရဲ့ပန်ဝန်းကျင်တွေမှာမိမိရဲ့အစင်မပြေတဲ့လူတွေပန်ဝန်းကျင်တွေကိုသွားပြီးတော့စံတထုပ်စီတထုပ်မိမိတက်တက်နိုင်လောက်ပေါ့စံဆိုလဲစံတပီတက်နိုင်လားတဘူးတက်နိုင်လားစီဆိုလဲစီတဘူးတက်နိုင်လားအသေးလားအကြီးလားနောက်စားဆိုလဲစားထုတ်တက်နိုင်လားဆိုတော့စံစီစေးစားစေးဆိုတဲ့နေရာမှာလဲပုံမှန်လူတွေသုံးနေကြစေးမျိုးမြမစေးဆိုလဲမြမစေးဥပမာခေါင်းကိုက်ပြောင်းစေးစားတဲ့ပြည့်အဲ့လိုမျိုးတွေဖြစ်နိုင်မယ်ဆိုချို့စေးတွေကိုလက်မင်းလေးနဲ့ထိုးပြီးတော့ဒီဒါပုံမှန်စေးတွေကိုထည့်ပြီးတော့လူတန်းပေးပါအကောင်းဆုံးကပုံမှန်လူတွေသုံးလို့ရတဲ့အစာကြေးစေးတို့အဲ့ဒီပြည့်ပေါ့စေးအနည်းဆုံး5မျိုးကနေ10မျိုးထိတူလို့ရပါတယ်အထုံလေးထုံလေးတွေနဲ့မမိရသည်ဘယ်လိုခေါ်မလဲဆိုတော့အစီအမပြတဲ့နေရာမျိုးတွေလမ်းဆောင်လမ်းကွာလို့နေရာမျိုးတွေတခါကြရင်မိမိဟိုလျှောက်သွားတဲ့အခါမှာအစီအမပြတဲ့နေရာမျိုးတွေကိုတူပေးပါအဲ့ဒါဆိုရင်ဒီလမှာတိတိကာကာကိုစီးပွားဥစ္စာလက်လာပါတိုးပါပြီးတော့
အခက်ခဲတွေကြားထဲမှာလည်းကြော်လွားနိုင်ပါလိမ့်မယ်စီးပွားဥစ္စာလလပါလိမ့်တိုးတက်ပြီးတော့ကျန်းမာရေးမကောင်းတဲ့သူတွေလည်းဒီအစီရင်ဒီရေတရာလုပ်လိုက်မယ်ဆိုရင်လည်းတလားလားလုံးကအေးအေးကြမ်းကြမ်းနဲ့စဉ်စဉ်ပြေးပြေးနဲ့ကောင်းကောင်းမွန်မွန်လှုပ်ရှားလို့ရတဲ့မိသားလေးလည်းဖြစ်ပါတယ်ကဲအောက်ကလာမှာအားလုံးစီးပွားဥစ္စာလလပါတိုးပွားပြီးတော့